ဂျိုကာလို့ပြောလိုက်တာနဲ့စိတ်တစလူတယောက်ပြင်းမြင်ကြမှာသိချပါတယ်အဲ့ဒီဂျိုကာအဖြစ်တယုံဆောင်ဖို့6ဘတ်တိတိတောင်အခန်းတစ်ခုထဲမှာလေ့ကျင့်ခဲ့ရသူအော်စကာဆိုအသက်ငယ်ငယ်နဲ့ရခဲ့သူအသက်ဆိုတာနံပါတ်တစ်ခုပါလို့တသက်ပြခဲ့တဲ့မင်းသားကြီးဟစ်လေဂျာရဲ့အကြောင်းကိုပဲပြောပြမှာဖြစ်ပါတယ်သူ့ရဲ့ဇလန်အရန်အောင်မှာစိတ်ဝင်စားဖို့ကောင်းတယ်သူ့ရဲ့အော်စကာဆိုကြောင့်သူ့ရဲ့ငငယ်ကကွဲသွားတဲ့မိဘနာပါပါပြန်ဆောင်ခဲ့ရပါတယ်သူ့အော်စကာဆိုရတဲ့အချိန်မှာတော့သူ့ရဲ့အသက်ကမရှိတော့ပါဘူးဒီဗီဒီယိုမိတ်ဆွေ YouTube နဲ့ကြည့်နေဆိုတော့ VPN ခံပြီးကြည့်ပြီးတော့ကျွန်တော်မြစ်လာရခံပါတယ် VPN ခံကြည့်မှကျွန်တော်တဲ့ဝင်ငွေဝင်မှာပဲဖြစ်ပါတယ်ကျွန်တော်ကတော့ဘုံသူရအမြောက်ပြီးလားကိုစော်တောင်းပဲဖြစ်ပါတယ်သူ့ရဲ့ဘဝဇလန်မှာအရန်အောင်မှာစိတ်ဝင်စားဖို့ကောင်းပြီးတော့တင်ကန်းစာတွေအများကြီးလည်းရပါတယ်ဇလန်လေးကိုစလိုက်ရအောင်သူ့ကြတော့1996ခုနှစ် April 4 plus Australia မှာပဲမွေးဖောက်ခဲ့ပါတယ်သူ့ရဲ့အမေကကြတော့ပြင်စစ်တာတင်ပေးတဲ့ဆရာမတယောက်ပဲဖြစ်ပါတယ်သူ့ရဲ့အဖေကကြတော့ကားတွေပြင်တယ်ကားပြိုင်တဲ့အလုပ်ကိုလုပ်ကင်ပါသူ့မှာအမတယောက်လည်းရှိပါတယ်သူကကြတော့ငယ်လေးတည်းချက်ကစားတဲ့နေရာမှာအရန်ကိုတော်တဲ့လူတယောက်ပဲဖြစ်ပါတယ်သူဘလောက်ထိတော်လဲဆိုရင်အသက်10နှစ်နဲ့တိုင်းပြည်ကြီးလေးမှာပါကစားရတဲ့လူတယောက်ဟာဖြစ်လာတယ်ပေါ့သူ့ဘဝမှာချက်တငယ်ချင်းမိသားစုမောင်နှမအဲ့လိုပျော်ပါနေတဲ့အချိန်မှာပဲကဆုံးမှုမောင်ကြာလာပါတယ်။အဲ့ဒါကြတော့သူ့ရဲ့မိဘနှစ်ပါးသူ့အသက်10နှစ်သားအရွယ်မှာကွဲသွားခဲ့တာပဲဖြစ်ပါတယ်။ကွဲသွားရုံနဲ့မကောက်သူ့ရဲ့မိဘနှစ်ပါးလုံးကအဖေကလည်းနောက်အိမ်တော်ပြုလဲတယ်အမေကလည်းနောက်အိမ်တော်ပြုလဲ။အဲ့ဒီကြားထဲမှာသူ့တို့မောင်နှမနှစ်ယောက်ကအဖေအိမ်မှာသုံးလနေရတယ်အမေအိမ်မှာသုံးလနေရတယ်။အဲ့လိုမျိုးပဲကြီးပြင်းလာရပါတယ်။အဲ့တော့သူကလုံးဝမကြိုက်ခဲ့ပါဘူး။သူ့အမအကိုကြည့်ပြီးတော့သူကအယောင်မှာအားကြခဲ့ပါဘာလို့အားကြလဲဆိုတော့သူ့အမတရုတ်ဆောင်ဖြစ်လာခဲ့ပါတော့အရွယ်ရောက်လာတော့တရုတ်ဆောင်ဖြစ်လာသူ့အမရဲ့တရုတ်ဆောင်မှုကိုကြည့်ပြီးတော့သူကလည်းအယံကြိုက်နေကြပါသူအဲ့ချိန်မှာဆုံးဖြတ်ချက်တစ်ခုထားရဲ့အဲ့ဒါကျတော့သူတရုတ်ဆောင်ဖြစ်ဖို့ပဲနောက်တော့သူ့ရဲ့အကောင့်တွေပေါ်ဖို့ဆိုပြီးတော့သူ့တငယ်ချင်းနဲ့အတူသူကမောင်းဆိုတဲ့အကြောင်းကနေခရီးထွက်ခဲ့ပါတယ်အဲ့ဒါကျတော့တခြားမျိုးကိုပြောင်းပြီးတော့သူ့ရဲ့အိမ်မက်တွေကိုအကောင့်တွေပေါ်ဖို့တောင်းခဲ့ပါတယ်ပေါ့သူအဲ့ဒီမျိုးကိုရောက်သွားတော့သူတရုတ်ဆောင်ဖို့အခွင့်အရေးလိုက်တောင်းခဲ့ပါဒရိုက်တာတွေရှိမှာဒရိုက်တာတွေကလည်းသူ့ကိုအများဆုံးကမပေးခဲ့ပါနောက်ဆုံးသူပြောတာကျတော့ကျွန်တော်ရဲ့ skill ကိုတစ်ချက်လောက်ကြည့်ပြီးပါကျွန်တော်ကကောင်းကောင်းတရုတ်ဆောင်တတ်ပါတယ်နောက်တော့သူအခွင့်အရေးတစ်ခုရခဲ့ပါအဲ့ဒီအခွင့်အရေးကကျတော့1996ခုနှစ်မှာ Swiss ဆိုတဲ့ရုပ်ရှင်ကမှတရုတ်ဆောင်ဖို့ပဲဖြစ်ပါတယ်တရုတ်ဆောင်မဲ့နေရာကကျတော့ဂေးနေရာမှာပဲဖြစ်ပါတယ်သူကကျတော့ကောင်းကောင်းတရုတ်ဆောင်ခဲ့ပါတယ်သူရဲ့တရုတ်ဆောင်မှုလည်းသဘောကျကြပါတယ်ရိုက်တာတွေကနောက်တော့တဖြည်းဖြည်းနဲ့အဲ့လိုရိုးတိတိလေးတွေမှာတရုတ်ဆောင်တယ်ပေါ့နေရာတိတိလေးတွေမှာနောက်တော့တရုတ်ဆောင်ရင်တရုတ်ဆောင်တယ်နောက်တော့မင်းသားအဖြစ်ပါတရုတ်ဆောင်ခွင့်ရတာအဲ့ဒီဥစ္စာမှာတရုတ်ဆောင်ရင်တရုတ်ဆောင်နောက်တော့ Australian မင်းသားပါဖြစ်အောင် Australia မင်းသားပေါ့မင်းသားပါဖြစ်လာပြီသူနောက်တော့သူစဉ်းစားကြတော့ Hollywood တွေဝင်ပြီးတော့ Oscar ဆုကိုရယူဖို့ပဲဖြစ်ပါတယ်အဲ့ဒါကြောင့်သူအမေရိကကိုသွားခဲ့ပါတယ်သူအမေရိကကိုကြောက်တော့နောက်ထပ်တရုတ်ဆောင်ခဲ့ပါတယ်အဲ့လိုမျိုးရုပ်ရှင်မင်းသားအဖြစ်တရုတ်ဆောင်ရင်တရုတ်ဆောင်ရင်2004ခုနှစ်မှာမစ်ချယ်လီဝီလျံဆိုတဲ့အမျိုးသမီးတစ်ယောက်နဲ့တွေ့ခဲ့ပါတယ်အဲ့ဒါကြတော့အမေရိကန်မင်းသမီးတစ်ယောက်ပဲဖြစ်ပါတယ်အဲ့ဒီမင်းသမီးနဲ့တွေ့ပြီးတော့သူတို့နှစ်ယောက်လုံးကချစ်ကြခဲ့ပါတယ်နောက်တော့သူတို့နှစ်ယောက်တွေ့ခဲ့ပါတယ်တနည်းကြတော့ကလေးမလေးတစ်ယောက်ရခဲ့ပါတယ်အဲ့ဒီကလေးမလေးနာမည်ကကြတော့မက်သဒါရော့စ်ပဲဖြစ်ပါတယ်သူတို့နှစ်ယောက်မွေးတာတဲ့ကလေးလေးပေါ့နောက်တော့ခင်လေးကြရုပ်ရှင်ဆက်ရိုက်ပါတယ်အဲ့ဒီရုပ်ရှင်ကားနာမည်ကကျတော့ Brock Buck Mountain ပဲဖြစ်ပါတယ်အဲ့ဒီကားထဲမှာသူတို့ကဂေးအဖြစ်တရုပ်ဆောင်တာပါအဲ့ဒီဂေးကတော်တော်လေးဥမာအစဲခံရတယ်ပေါ့မီဒီယာတွေက WhatsApp တွေကလည်းသူ့အသေးဖြဲတာစော်ကားတယ်တောင်းပြောင်းတယ်ကြောက်ကြချင်းဆိုတော့အယံဝေပန်ခံရတယ်ပေါ့ကြိုက်တဲ့လူရှိသလိုမကြိုက်တဲ့လူလည်းရှိပါတယ်နောက်တော့ Heath Ledger Batman ကားမှာတရုပ်ဆောင်ဖို့အခွင့်အရေးရလာခဲ့ပါတယ်သူ driver ပြောတာကြတော့ batman နေရာမှာတေးဥဆောင်ဖို့ပါသူလည်း batman နေရာမှာတေးဥဆောင်ဖို့ကြမယ်ထင်နေတာဒါပေမဲ့သူ့ joker နေရာမှာတေးဥဆောင်ခိုင်းပါတယ် driver အဲ့ဒီတဲ့ရင်ကြားပြီးတော့အမေရိကပြည်သူတွေကအကုန်လုံးဝင်ပါခံပါတယ်ဒီဂေးကရိုက်တဲ့လူကမှ joker နေရာမှာတေးဥဆောင်အောင်မယ် joker ဆိုတာကြတော့တကယ်ဥမကြောက်စရာကောင်းတဲ့အမေရိကတကယ်နာမည်ကြီးဟိုလူဆိုးတယောက်ပေါ့သူကပတ်စံအချစ်ပစ္စည်းဘာတစ်ခုမှမလိုပါဘူးသူကကြတော့ဖြတ်စည်းဖို့ပဲတည်တဲ့စိတ်တစားလူတယောက်ပေါ့အဲ့ဒီနေရာမှာဒီတိုင်းဂေးကရိုက်တဲ့လူတယောက်ကိုတေးဥဆောင်ခိုင်းတယ်ဆိုတော့အမေရိကလူတွေကအသေးကုံဝေဖန်ကြတယ်အရင်ထဲကသူ့ဝေဖန်ကြတာအခုကဝေဖန်မှုကပိုဆိုးသွားကြပါတယ်ဟီလီဂျာကလည်းတော်တော်လေးကိုမှအံ့ဩနေသူကဘတ်မန်ကရိုက်ဖို့ဆိုပြီးတော့လာခဲ့တာသူ့ဘာလို့ဂျိုကာနေရာမှာတေးဥဆောင်ခိုင်းလာတယ်လို့ဒရိုက်တာမေးပါဒရိုက်တာပြောတာကြတော့ဟီလီဂျာဂျိုကာနေရာမှာတေးဥဆောင်လို့ရှိရင်လုံးဝမိုက်သွားပါမယ်ပို့ပြီးတော့တေးဥဆောင်ကောင်းပါမယ်လို့ဆိုပါတယ်သူကโอเคလို့ပြောပြီးတော့သူစာရုပ်တစ်ခုထဲမှာဂျိုကာဗန္နာအိတ်လဲဂျိုကာဘာတွေစဉ်းစားလဲဂျိုကာဘာတွေလုပ်လဲအဲ့ဒါကိုချရေးလိုက်ပါတယ်နောက်ပြတော့သူအဲ့ဒါကိုအခန်းတစ်ခုထဲဝင်သွားပြီးတော့6ပတ်တိတိတောင်လေ့ကျင့်ပါတယ်
သူအဲ့လိုမျိုးလေးကျင့်လေးကျင့်နဲ့သူနောက်တော့ဂျိုကာဖြစ်ကိုတရုတ်ဆောင်ဖို့လုံးဝပြင်ပင်သွားပါတယ်ပေါ့နောက်တော့သူရှူတင်နေကိုရောက်ခဲ့ပါတယ်ရှူတင်နေကိုရောက်တော့သူအခန်းထဲကအဲ့ရှူတင်ခန်းထဲဝင်သွားတဲ့အချိန်မှာသူ့ကိုကြည့်ပြီးတော့လူတွေအားလုံးကကြောက်နေပါတယ်ဘာဖြစ်လို့လဲဆိုတော့သူကတကယ်ကဂျိုကာနဲ့တူလို့ပဲဖြစ်ပါတယ်နောက်တော့သူ့ရဲ့တရုတ်ဆောင်မှုလည်းသူ့ရဲ့ရီးပုံလည်းသူ့ရဲ့လမ်းလျှောက်ပုံလည်းနောက်ပြန်သူ့မျက်နှာမှာထားတဲ့မိတ်ကပ်အဲ့မိတ်ကလည်းသူကိုယ်တိုင်ဆွဲတာပဲဖြစ်ပါတယ်အဲ့တော့ကြည့်ပြီးလူတွေအကုန်လုံးကတော်တော်လေးကိုမှကြောက်သွားပါတယ်သူပထမကဗလိန်းတဲ့လူတွေကပါသူ့ကိုကြောက်သွားပါလေတော့ဒီလူကတော်တော်လေးကိုမှပြည်ပြင်းလုံးပါတယ်ကျုပ်ဆရာအရန်ကောင်းပါတယ်နောက်တော့ရှူတင်ဆခဲ့ပါတယ်ရှူတင်ဆလို့ဒရိုက်တာဂျိုင်းလူပြီးသွားရင်တော့ခတ်လို့ပြောတယ်အဲ့ဒီခတ်လို့ပြောရင်တော့ तू ကတရုတ်ဆောင်မှုဆက်ဆွဲနေပါတယ်ဆက်ပြီးတော့တရုတ်ဆောင်နေပါတယ်ဘာဖြစ်လို့လဲဆိုတော့ तू ကယုံထွက်လို့မရလို့ပဲဖြစ်ပါတယ်အဲ့ဒီမှာပါတဲ့ထိုးကန်အချို့ဟာဆိုရင်လဲသူ့လူတွေကတကယ်ထိုးတာပဲဖြစ်ပါလေ။ဘာဖြစ်လို့ဆိုတော့သူကိုယ်တိုင်ကတကယ်ထိုးကန်းလို့ပဲဖြစ်ပါလေ။ तू ကအရင်ထဲကရီးစားထားလို့ရှိရင်သူ့ကောင်မလေးတွေကထားထောက်သွားပါလေ။ရှင်းပြောရင်စော်ဖြစ်ကောင်ပေါ့။ကျွန်တော်အဲ့တော့ချစ်လို့စတာပါ။စိတ်မရှိပါနဲ့။ तू ဘာဖြစ်လို့ကောင်မလေးတွေကထားဝတာလဲဆိုတော့ तू ကအခုရုပ်ရှင်ကရိုက်လို့ပြီးွား။အဲ့ရုပ်ရှင်ကပြီးွားရင်တော့အဲ့ရုပ်ရှင်ထဲမှာပါတဲ့ character အဖြစ်ပြောင်းသွားလို့ပဲဖြစ်ပါလေ။ तू ကအဲ့လိုမျိုးခဏခဏပြောင်းတယ်သူ့ကောင်မလေးတွေကခဏခဏထားခဲ့ရခြင်းပဲဖြစ်ပါတယ်အခုလေ तू ကဂျိုကာအဖြစ်ပြောင်းသွားပါပြီဂျိုကာအဖြစ်ပြောင်းသွားတယ် तू ကအရင်ကမှပင်ပန်းနေပါတယ်ဘာဖြစ်လို့လဲဆိုတော့ဂျိုကာတကောင်နှစ်နာရီပဲအိတ်တယ်အခုကကျတော့သူ့ရဲ့ခန္ဓာကိုယ်ကအရင်ကမှပင်ပန်းနေပါပြီသူ့ရဲ့အုံနှောင်းကကျတော့ဆက်ပြီးတော့အလုံးလုံးနေပါတယ်သူ့ဂျိုကာဘုံကနေလွတ်မြောက်ချင်လို့ဆိုပြီးတော့ဆရာဝန်နဲ့စိတ်ကစားဆရာဝန်တွေကိုလိုက်ပြပါတယ်စိတ်ကစားဆရာဝန်တွေအကြံပေးတာကျတော့ तू ကောင်းကောင်းအိပ်ပျော်လို့ရှိရင်အဲ့ဒါတွေအားလုံးကအဆင်ပြေသွားပါလိမ့်မယ်တဲ့အရင်လိုပြန်ဖြစ်အောင်ပါပေါ့ဒါပေမဲ့ तू ကကောင်းကောင်းမအိပ်ပျော်ခဲ့ပါဘူး तू အိတ်ဆေးတွေဆရာဝန်တွေကပေးပါတယ် तू အိတ်ဆေးတွေတောက်ပြီးအိတ်တယ်ကောင်းကောင်းမအိပ်ပျော်ခဲ့ तू နောက်တော့အိတ်ဆေးတွေတောက်တာများသွားတယ်တနေ့မှာကျတော့2008ခုနှစ်ဇန်နဝါရီ22ရက်နေ့ညနေ3နာရီခန့်မှာ तू ကဂရီပေါ်မှာ तू အိပ်ပျော်နေခဲ့ပါတယ်အဲ့ဒါကို तू ရဲ့အိမ်ပေါ်အမတယောက်ကတွေ့ပါပါတယ်တွေ့ပြီးတော့ तू ကိုတွေ့ကြည့်တဲ့အချိန်မှာ तू အသက်မရှိတော့ပါစစ်စစ်ချက်အရဆိုရင် तू ကကျတော့အိတ်ဆေးတောက်တာများပြီးတော့ဆုံးပါသွားခဲ့တာလို့ဆိုပါတယ်သူကဂျိုကာဖြစ်တရုတ်ဆောင်ပြီးွားမှအဲ့လိုမျိုးစဖြစ်တာမဟုတ်ပါဘူး။သူအိတ်မပြောရတာမဟုတ်ပါဘူး။သူကအရင်ကတည်းကအိတ်မပြောတဲ့အဲ့လိုမျိုးယောဂပုံစံမျိုးရှိတာပေါ့။ဘာဖြစ်လို့လဲဆိုတော့သူကဘဝအတွက်အောင်မြင်ရမယ်အောင်မြင်ရမယ်အောင်မြင်ရမယ်အဲ့လိုမျိုးအနာဂတ်ကအရန်စိုးရင်ပြီးတော့ဆက်ပြီးစီးနေတဲ့လူတယောက်ပဲဖြစ်ပါတယ်။အဲ့ဒီအချိန်မှာပဲသူ့ရဲ့မိန်းမကသူနဲ့ကွဲသွားခဲ့ပါတယ်။သူ့ရဲ့ကလေးကိုပါယူသွားခဲ့ပါတယ်။အဲ့ဒီအချိန်မှာ तू ကပို့ပြီးတော့စိတ်သက်လက်ပါကြရတယ် तू အဲ့လိုမျိုးစိတ်ဖြစ်စီးတယ်အဲ့ကြောင့် तू ကောင်းကောင်းအိတ်မပြောအိတ်မပြောတော့ तू တနေ့ကို3နာရီကြော်ကြော်လောက်ပဲအိတ်တယ်ကျန်တဲ့အချိန်လေးဆိုရင် तू ပန်းချီအောင်သွားတယ်ကလေးတွေမဖိုးပေးပြီးတော့ချက်ကစားတယ်အဲ့လိုမျိုး तू ကအကုန်ဆုံးနေပါတယ် तू ဆုံးပြီးတဲ့နောက်ပိုင်းမှာလည်း तू လူတွေအားလုံးကတော်တော်လေးမှအံ့ဩနေပဲဒီကောင်လေးအသက်ငယ်နဲ့ဘာလို့ဆုံးသွားတာလဲအဲ့ဒီအချိန်မှာပဲ2008ခုနှစ်ဇန်နဝါရီ18မှာ Batman ရဲ့ The Dark Knight ဆိုတဲ့ရုပ်ရှင်ကထွက်ခဲ့ပါတယ်အဲ့ဒီကားထွက်တော့သူ့လူတွေကတော်တော်လေးကိုမှသဘောကျခဲ့ပါသူ့ရဲ့တေယုတ်ဆောင်မှာလည်းလုံးဝပြည်ပြင်ပါတယ်။မပြစိတ်ကစားလူတယောက်တွေလိုရည်တယ်၊လမ်းလျှောက်တယ်၊ပြုတ်မှုတယ်၊စကားပြောတယ်အဲ့ဒါကြောင့်မို့သူ့လူတွေကအရင်ကမှကြိုက်နေခဲ့ပါ။အဲ့ဒီတကားတဲ့နဲ့သူကလက်ချံဖြစ်ခဲ့ပါတယ်။အဲ့ဒီကားတဲ့ကသူ့ရဲ့တေယုတ်ဆောင်မှုကြောင့်2009ခုနှစ်ဖေဖော်ဝါရီ22ရက်မှာအော်စကာဆုရခဲ့ပါတယ်။သူအော်စကာဆုရတဲ့အချိန်မှာတော့သူလောကထဲမှာမရှိတော့ဘူးဖြစ်ပါတယ်။အော်စကာဆုတော့သူ့ရဲ့ဆန်နှစ်တော့ကွဲသွားတယ်မိဘနှစ်ပါးလာရောက်ခဲ့ပါတယ်သူ့ရဲ့အမပါပါခဲ့ပါတယ်။ကျွန်တော်ပြောပြချင်တာလေးတစ်ခုရှိပါတယ်။အဲ့တော့ကျတော့ Harry Potter ကားထဲမှာပြောပြသွားတာပဲဖြစ်ပါတယ်။အိမ်မက်တွေနောက်လိုက်ပြီးတော့ပျော်ရွှင်မှုမပေးပါနဲ့တဲ့။အတွေးမလိုပါနဲ့။အနာဂတ်ကစိတ်မပူပါနဲ့။ကိုအခုလုံနေတဲ့အရာကိုနောက်ထပ်5နှစ်မှာဘာဖြစ်မလဲဆိုတာပြသပြီးသွားမှာပဲဖြစ်ပါတယ်။နောက်ဆုံးအနေနဲ့ဂျိုကာမင်တာကြီးဟစ်လီတာရဲ့အရန်ကောင်းတဲ့စကားနှလုံးကိုကျွန်တော်ပြောပြပြမှာပဲဖြစ်ပါတယ်။ If you are good at something, never do it for free. အခုမင်းတခုတခုမှတော်လို့ရှိရင်လည်းဘယ်တော့မှအလကားမလုပ်ပြီးပါနဲ့တဲ့အဲ့ဒီအရာဟုတ်တယ်။ဒုတိယအချက်နေတဲ့ကျော် They laugh at me because I'm different. I laugh at them because they are all the same. သူတို့ကကျွန်တော်ထူးခြားတယ်ဆိုပြီးကျွန်တော်ယည်ကြတယ်တဲ့။ကျွန်တော်ကလည်းပြန်ယည်လိုက်ပဲ။ဘာဖြစ်လို့ဆိုတော့သူတို့ရဲ့အားလုံးကတူညီနေလို့ပဲဖြစ်ပါတယ်တဲ့။နောက်ဆုံးအနေနဲ့ကာကြီးကားလေးကားလက်ကွန်ပျူတာပေါ့ပလက်ကွန်ဒက်စီနော်ဆယ်မျိုးစုံစင်စာဂီယာစသည်ဖြင့်ကားပုတ်ပစ္စည်းမှမယူခြင်းလို့ရှိရင်ကိုစုံမြင့်ကော်ကုနာကေးဆိုင်မှာမယူလို့ရပါတယ်။ကျွန်တော်နာမည်ပြောပြီးတော့မယူမယ်ဆိုရင်လည်းဈေးကတက်တာပါလိမ့်မယ်။နေရာမိတ်ဆွေများလည်းမယူနိုင်ပါတယ်။လိမ့်စာကြတော့ရန်ကုန်မြို့မယန်းကုန်းမြို့နယ်ဘေးနောင်ဈေးကြီးအခန်း27ရုံးကြီး1မှာပဲရှိပါတယ်။ဆက်သွယ်ရမယ့်ဖုန်းနံပါတ်ကတော့ဒီဖုန်းနံပါတ်တွေပဲဖြစ်ပါတယ်။
ဒီဗီဒီယို VPN ခံပြီးကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်